18 ရက်နေ့စီမီအိမ်ပုံဥပမာရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး8အခန်းငယ်16မှ21အထိဘယ်သူမှမိကိုမအုပ်ထားဘူးကြည်အောင်မှလည်းမထားတတ်ဘူးမြင်နိုင်တဲ့နေရာမှာထားမှအားလုံးကိုမြင်ရမှာပေါ့ဖွက်ထားတာတွေရောဖုံးကွယ်ထားတာတွေရောအားလုံးအလင်းကြောက်ပေါ်လာကြလိမ့်မယ်ဖျားသခင်စကားကိုတိတ်တိတ်ချာချာနားထောင်ကြဖျားစကားကိုကြားပြီးလက်ခံတဲ့လူကထပ်ကြားရလေအောင်မယ်လက်ခံဟန်ဆောင်တဲ့လူကတော့ယာပြီးသားလေးတောင်မှပြန်ပြောက်သွားလေအောင်မယ်ဆရာနဲ့တွေ့ဖို့ဆရာအမေနဲ့ညီတွေအပြင်မှာစောင့်နေကြတယ်ငါတော့ကတော့ဖျားသခင်စကားနားထောင်တဲ့လူတိုင်းကငါမိသားစုပဲနံပါတ်1ငါဘာတွေကိုဖုံးကွယ်ထားသလဲနံပါတ်2ငါသည်အရာအလုံးကိုအလင်းထဲသို့ယူလာရန်ဆန္ဒရှိပါသလားနံပါတ်3ငါသည်ဖျားသခင်၏စကားတော်ကိုမြည်သည့်သဘောသားနှင့်ခံယူနေသလဲနံပါတ်4ကြားသမျှအရာနှင့်ဆက်ဆက်၍ငါဘာလုပ်ရသလဲ